ရွန်ရဲ့ဟာမိုနီရဲ့အဲနေဗာလွန်ဘော်တွန်ရဲ့ကိုချီကျူးတဲ့အနေနဲ့အမှတ်တီပေါင်းပေးလိုက်တော့အဲ့ဒါရေရန်ကြီးချင်တယ်ခုဆိုလို့ရှိရင် HP ကဟာရီပေါ်တာဇာတ်လမ်းကို TV show အနေနဲ့ reboot လုပ်ဖို့လုပ်နေပြီ။ဘိုးလည်း border hack ဖြစ်ပေမဲ့အဲ့ဒါနဲ့ပတ်သက်လို့ content တွေအများကြီးမလုပ်ဖြစ်သေးဘူး။အဲ့တော့ now HBO series တွေမလာခင် original movie တွေကို celebrate လုပ်တဲ့အနေနဲ့ဒီကားတွေမှာဘာတွေဖြစ်သွားလဲဆိုတာလေးတွေကို video content လေးလုပ်မယ်။အဲဘာလို့ဆိုလို့ရှိရင်ပိုးဆိုရင်ဒီ Harry Potter ကိုစကြည့်တုန်းကအရင်ငယ်သေးတော့သဘောကျပေမဲ့တချို့ plot points တွေဆိုလို့ရှိရင် 100% နားမလည်ဘူး။အဲ့တော့ပို့ပြီးတော့နားလည်သွားအောင်ရဲမမှတ်မိတာလေးတွေကိုမှတ်မိသွားအောင်လို့ပြင်ကြည့်ကြအောင်။ပထမဆုံးရှင်အရင်စမယ်ပထမကတော့ Harry Potter and the Philosopher's Stone နဲ့အမေရိကန်မှာတော့ Harry Potter and the Sorcerer's Stone လို့လည်းခေါ်တယ်ရုပ်ရှင်အစမှာတော့ Hogwarts ကျောင်းကဆရာ3ယောက် Albus Dumbledore ရဲ့ McGonagall ရဲ့ Hagrid ရဲ့မွေးကစားမိဘမဲ့ကလေးလေးတယောက်ကိုသူ့ရဲ့အမျိုးလေးစီကိုတွားအပ်တယ်ဒီကလေးလေးကတော့ Harry Potter ပေါ့အဲ့တော့ Harry ကသူ့ရဲ့အတော်မိသားစု The Dursleys နဲ့ပဲကြီးလာရတယ်the Dursley တွေကကျွေးမွေးထားပြီမဲ့သူ့ကိုနည်းနည်းတော့အနိုင်ကျင့်နေအရန်မကောင်းဘူးစစ်တင်းလောက်ကြာတဲ့အခါမှာတော့သူတို့အိမ်ကို Harry နာမည်နဲ့စာရီရောက်လာတယ်သူ့အတော်နဲ့ဦးလီယာသူ့ကိုအဲ့စာရီမဖတ်စေချင်တော့တားတယ်ဒါပေမဲ့နောက်ဆုံး Hagrid ကိုတိုင်းစာလာပြီးတော့တားလို့မရတော့ဘူးအဲ့မှာ Harry က Wizard ဖြစ်တဲ့အကြောင်းပြောပြပြီးတော့ Hogwarts မော်ပညာကျောင်းမှာစာလာတင်ဖို့ဖိတ်ခေါ်လိုက်တယ်ပြီးတော့ Diagon Alley မှာ Harry ကြောင်းတက်ရင်လူမဲ့ပစ္စည်းတွေရွေးဖို့အတွက်သူ့အမေနဲ့အဖေခြံထားပေးတဲ့ပတ်စံတွေနဲ့လိုက်ဝယ်ပေးတယ်။ Harry က Wand ရဲ့အခါမှာတော့သူ့ Wand က Voldemort ဆိုတဲ့မကောင်းတဲ့ Wizard ရဲ့ Wand နဲ့သွားဆင်နေတယ်။ Hagrid ကအဲ့မှာ Harry ရဲ့အဖေနဲ့အမေ James Potter နဲ့ Lily Potter ကို Lord Voldemort ကတတ်လိုက်ကြအောင်ပြောပြလိုက်တယ်။ဒါပေမဲ့ Harry ကိုတတ်ဖို့လုပ်တဲ့အခါမှာတော့ Lord Voldemort သုံးလိုက်တဲ့ Spell ကရောင်မြန်ဟက်ပြီးတော့သူ့ကိုယ်သူပြန်ထိွားတယ်တဲ့။အမဗိုလ်ဒမော့ကခန္ဓာကိုယ်ပျက်စီးသွားပြီးတော့ဟယ်ရီကတော့မျက်နှာမှာအမာရွတ်လေးကျန်ခဲ့တယ်။လော့ဗိုလ်ဒမော့ကဟယ်ရီကြောင့်သေသလိုဖြစ်သွားတော့ဟယ်ရီကမော်လောကမှာ The Boy Who Lived ဆိုပြီးတော့နာမည်ကြီးနေတာ။ဟော့ဂေါ့ကျောင်းကိုတော့လန်ဒန်မြို့ King's Cross Station ကနေရထားစီးသွားရတယ်။ရထားပေါ်မှာ Ron Weasley ရဲ့ Hermione Granger ရဲ့နဲ့တွေ့တယ်။ကျောင်းရောက်တဲ့အခါမှာတော့ Draco Malfoy နဲ့လည်းတွေ့ရတယ်။ Draco ကတော့ချမ်းသာပြီးဘဝင်မြင့်တော့ဟယ်ရီနဲ့အစတည်းကအဆင်မပြေဘူး။เจ้ามาတော့အသက်ရောက်လာတဲ့ပထမကလေးတွေကို Sorting Hat ကနေ House တွေရွေးပြီးတယ် Harry Ron နဲ့ Hermione က Gryffindor House ကိုရောက်သွားတယ် Draco ကတော့ Slytherin House ကြားတယ်အဲ့လိုပဲ Harry ကအကြောင်းစတတ်ပြီးမော်ပညာပေါင်းစုံသင်ရတယ်သူ Flying Broomstick စီးတာ Talent ပါတာကိုဆရာကြီးကတိသွားတော့သူ့ကို Gryffindor House ရဲ့ Quidditch Team နဲ့ကိုထည့်လိုက်တယ်တညတော့ Harry က Ron နဲ့ Hermione နဲ့ရှောက်သွားနေရင်မျက်စိလည်းလမ်းမှားပြီးတော့ Fluffy ဆိုတဲ့ခေါင်းသုံးလုံးပါတဲ့ခွေးနေရာကိုရောက်သွားတယ်။နောက်နေ့စာရီဖက်စုံစမ်းရင်းနဲ့ Fluffy က Philosopher's Stone ဆိုတဲ့မှုကြောက်တုံးလေးကိုစောင့်ရှောက်နေရတိသွားတယ်။အဲ့မဲ့ချက်ကြောက်တုံးလေးကအစွမ်းထက်တယ်။ပစ္စည်းတွေကိုရွှေဖြစ်အောင်ပြောင်းလို့ရတယ်။ပြီးတော့လူတစ်ယောက်ကိုလည်းမတီအောင်လုပ်လို့ရတယ်လို့ပြောကြတယ်။ Harry ကသူတို့ကြောင်းကပိုးရှင်စီက Severus Snape ကဒီကြောက်တုံးကိုသုံးပြီးတော့ Voldemort ကိုအသက်ပြန်သွင်းဖို့ကြိုးစားနေတယ်ဆိုပြီးတော့မတင်တာဖြစ်တယ်။နောက်တနေ့ Hagrid နဲ့စကားပြောရင်းနဲ့ Fluffy ကတချင်းတန်ကြားရင်အိပ်ပျော်တယ်ဆိုတာကိုသိွားကြတယ်။အဲ့မှာသူတို့တကယ်ချင်း၃ယောက်ကအဲ့ကြောက်တုံးကို Snape ရမသွားခင်တွားယူမယ်ဆိုပြီးတော့တွားကြတယ်။ဒါပေမဲ့သူတို့ရောက်တော့ Fluffy ကအိပ်နေပြီ။ဒါကသူတို့မလာခင်လူတစ်ယောက်လာသွားတယ်ဆိုတာကိုပြတာ။ Harry နဲ့သူတကယ်ချင်းတွေလည်းရှေ့ဆွတ်သွားကြတယ်။လမ်းမှာအတားအဆီးတွေလည်းအများကြီးလှုပ်ထားတယ်ဒါပေမဲ့ Ron နဲ့ Hermione ရဲ့အကူအညီနဲ့ Harry နောက်ဆုံးမိုးကြောက်တုံးဖွက်ထားတဲ့နေရာကိုရောက်လာတယ်အဲ့မှာ Professor Quirrell နဲ့တွေ့ပြီး Voldemort ကိုအသက်ပြန်သွင်းဖို့လုပ်နေတာ State မဟုတ်ပဲသူဖြစ်နေအောင်တိသွားတယ် Voldemort ကခန္ဓာကိုယ်မရှိတော့ Let alone Professor Quirrell ရဲ့ခေါင်းနောက်မှာကပ်ပြီးတော့နေနေရတာ Philosopher ကြောက်တုံးလေးကတော့ Dumbledore Spell ကြောင့်လူတိုင်းယူလို့မရဘူးဘလူဂျင်နဲ့သူပဲယူလို့ရတာအဲ့မှာ Harry ရဲ့လက်ထဲကိုရောက်လာရော Voldemort ကသူ့ကိုအဲ့ကြောင်တုံးပေးရင် Harry ရဲ့မိဘတွေပြန်ရှင်အောင်လုပ်ပေးမယ်ဆိုပြီးတော့မလုံပေးပြီးတော့မြားခေါ်တယ်ဒါပေမဲ့ Harry က Voldemort ကိုမယုံဘူးဆိုပြီးတော့ညင်းတယ်အဲ့မှာ Professor Quirrell က Harry ကိုတတ်ဖို့လုပ်တယ်ဒါပေမဲ့သူ Harry ကိုထိလို့မရဘူးထိလိုက်တဲ့အခါသူ့ခန္ဓာကိုယ်ကမီးလောင်သလိုဘန်းဖြစ်သွားတယ်အဲ့ဒါကိုအခွင့်ကောင်းယူပြီးတော့ Harry ကပြန်လုံလိုက်တော့ Professor Quirrell လည်းနောက်ဆုံးလောင်ကျွမ်းသလိုဖြစ်ပြီးတော့ပြာကျသွားတယ်Voldemort ရဲ့ဝိညာဉ်ကတော့ထွက်ပြေးသွားတယ်ဟယ်ရီလည်းမိလေသွားတယ်
Harry ပြန်တော့လာတော့ Dumbledore ကစကားလာပြောတယ် Philosopher's ကျောင်းတုံးလေးကိုလည်းမကောင်းတဲ့သူတွေလက်ထဲရောက်မှာစုလို့ဆိုပြီးတော့ဖျက်ဆီးလိုက်ကြအောင်လည်းပြောပြတယ်ပြီးတော့ Harry အမေကသူ့ကို spell တစ်ခုနဲ့အသက်ပေးပြီးကာကွယ်ပေးွားလို့ Voldemort ကထိလို့မရဖြစ်နေတာဆိုတာကိုလည်းပြောပြတယ်အဲ့လိုပဲကျောင်းမှာပထမနှစ်ကုန်တော့မယ့်အချိန်ရောက်လာရောအစကတော့ Slytherin အသင်းက House Cup ကိုနိုင်နေတာဒါပေမဲ့ Dumbledore က Harry ရဲ့ Ron ရဲ့ Hermione ရဲ့ Neville Longbottom ရဲ့ကိုချီးကျူးတဲ့အနေနဲ့အမှတ်တီးပေါင်းပြီးလိုက်တော့နောက်ဆုံး Gryffindor ကနိုင်သွားရောအဲ့လိုပဲ Harry Hogwarts ကျောင်းမှာပထမနှစ်ပြီးွားရောစကားပြီးမှတော့သူတို့နေရာဒီအင်ခဏပြန်မယ်ဆိုပြီးတော့ပြန်သွားတယ်ကဲဒါတော့ပထမ Harry Potter ရုပ်ရှင်ရဲ့အချင်းချုပ်လေးပေါ့နော်အပထမဒီရထွက်တာ2001ခုနှစ်တည်းကထွက်တာဆိုတော့ခုဆိုရှင်25နှစ်လောက်ရှိသွား၏ဒါပေမဲ့အခုထိကြီးလို့ကောင်းသေးရဲ့အရင် over ရလို့မခံစားရဘူးပေါ့နော်ဒါကစာရေးဆရာ J.K. Rowling ရဲ့1998ခုနှစ်စာအုပ်ကို adapt လုပ်ထားတာဒီစာအုပ်ဆိုလို့ရှင်ရောင်းရတာဥယေတန်120အောင်ကျော်နေပြီဒါတမိုင်းမှာဒီတမိုင်းတစ်လျှောက်လုံးမှာရောင်းရအကောင်းဆုံး9ထဲမှာပါတယ်တော့ဒီစာအုပ်ရဲ့ influence ဘလောက်ကြီးလဲဆိုတာကတော့စဉ်းစားကြည့်ပေါ့เนาะအဲဒါကြောင့်မလို့ပဲဒီကဘာကြီးမှာပိုးလို့ပဲ Potter Head တွေအများကြီးရှိနေရပါအဲပိုးဆိုလို့ရှိရင်ဒီ Harry Potter ပထမဆုံးစာအုပ်ကိုဖတ်တာပေါ့เนาะ3ခေါက်လောက်ရှိပြီအခုအသက်ကြီးမှတစ်ခေါက်နှစ်ခေါက်လောက်ထပ်ဖတ်ဖြစ်တယ်ငငယ်တုန်းကတစ်ခေါက်ကိုတော်တော်ဖတ်ဖြစ်တယ်ပေါ့เนาะငငယ်တော့စာရံမဖတ်ပါနဲ့ Harry Potter စာအုပ်ဒီပထမဆုံးကိုအစဆုံးအဲ့လိုဖတ်ဖြစ်တယ်ပေါ့နော်ပြီးရင်အခု Herbera video ပြန်ကြည့်မယ်ဆိုလို့ရှင်လဲ episode ဒီ CD ဒီဟာပထမဆုံးရုပ်ရှင်ကားကိုပဲအဲ့လိုထပ်ခါတခါပြန်ကြည့်ပြတဲ့နေရာမှာပါတယ်ပေါ့နော်အဲအဲ့လောက်ထိသဘောကျပါတယ်ပွဲဗီဒီယိုလေးကိုနောက်ထပ်ပြည့်လူအားလုံးကိုကျေးဇူးတင်ပါတယ်ဗီဒီယိုလေးကိုသဘောကျတယ်ကူညီပေးခြင်းနဲ့ဆိုလို့ရှိရင်တော့ Facebook မှာ like and share နဲ့ YouTube မှာ like and comment လုပ်ပြီးအားပေးလို့ရပါတယ်အားလုံးကျေးဇူးတင်ပါတယ်တာတာ